မကြီးသီးကအသေးကိုလည်းကောက်ွယ်ပေးနိုင်ပါသေးတယ်လိလာမှုတရက်မှာကအရက်အလွန်ကျွံတောက်သုံးမှုကြောင့်ဖြစ်ပေါ်ခံစားရတဲ့အသေးပျက်စီးမှုကိုမကြီးရွက်ကိုအသုံးပြုပြီးတော့ပြန်လည်ကောင်းမွန်လာအောင်လှုပ်ဆောင်နိုင်တာကိုတွေ့ရှိခဲ့ရပါတယ်ကယ်လိုရီအများပြားပါဝင်တဲ့အစားအစာတွေကအသေးကိုအစီဖုံးစေနိုင်ပါတယ်ကိုရင်ဆောင်အမျိုးသမီးနဲ့မကြီးသီးအကြောင်းပါဆိုရင်တော့မကြီးသီးကကိုရင်ဆောင်မိခင်နဲ့ကလေးငယ်တွေအတွက်အရေးပါတဲ့အာဟာရဓာတ်တွေအပြည့်အဝပါဝင်တယ်လို့အမြင့်ဓာတ်ကလည်းကြွယ်ဝစွာပါဝင်ပါတယ်ကိုရင်ဆောင်အမျိုးသမီးအနေနဲ့နေ့စဉ်စားသုံးတဲ့အစားအသောက်တွေထဲမှာမကြီးသီးကိုထည့်သွင်းပြီးတော့စားသုံးပေးမယ်ဆိုရင်ကဝမ်းချုပ်တာနဲ့ကိုရင်ဆောင်ကာလအတွင်းနက်နက်ပိုင်းမှာပြုတ်အပ်တဲ့ဝေဒနာကိုသက်သာစေပါတယ်။ဒါပေမဲ့ဆရာဝန်နဲ့တော့အရင်တိုင်ပင်ညှိနှိုင်းသင့်ပါတယ်။ကဲနေ့စဉ်တွေ့မြင်နေကြဖြစ်တဲ့မကြီးသီးကိုကနေ့စနစ်မှန်မှန်နဲ့စားသုံးပြီးတော့ကျန်းမာလှပတဲ့ဘဝလေးကိုဖန်တီးယူကြမယ်နော်။